မင်္ဂလာပါခင်ဗျာကျွန်တော်ရဲ့ YouTube channel မှာကြိုဆိုလိုက်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးနဲ့မျှဝေပေးချင်တာကတော့ fuel temperature sensor အကြောင်းလေးပဲဖြစ်ပါတယ် C ရဲ့အပူချိန်ကိုအာရုံခံပြီးတော့ ECU ကိုသတင်းချက်လက်ပေးပို့နေတဲ့ sensor လေးပဲဖြစ်ပါတယ်ဒီ sensor ဆိုလို့ရှိရင်ကားရဲ့ model maker ပေါ်မူတည်ပြီးတော့အပြင်ပန်းပုံစံကတော့ကွဲပြားနိုင်ပါတယ်ဒါပေမဲ့အထက်ထဲမှာဖွဲ့စည်းတည်ဆောက်ထားတာကတော့အထဲမှာ thermistor ကိုထည့်ထားပါတယ် thermistor ဆိုတာကတော့ variable resistor ပါအပူချိန်လိုက်သူ့ရဲ့ခုခံအားကပြောင်းလဲနေတဲ့ sensor လေးပဲဖြစ်ပါတယ်ခုခံအားပြောင်းလဲတဲ့ပေါ်မူတည်ပြီးတော့ ECU ကိုဘို့အနေနဲ့သတင်းချက်လက်ပေးဖို့နေတဲ့ sensor ပဲဖြစ်ပါတယ်ဒါဆိုလို့ရှိရင်ဒီ sensor လေးရဲ့ wiring ကိုလေ့လာကြည့်ကြရအောင်ဒီ sensor မှာဆိုလို့ရှိရင်သူ့ရဲ့ကျိုးက2ဆရှိပါတယ် ECU ကနေပြီးတော့သူ့ကို5 volt ပေးမယ်အဲ့တော့ဒီ sensor ရဲ့ထဲထဲမှာရှိနေတဲ့ခုခံအားပြောင်းလဲမှုပေါ်မူတည်ပြီးတော့ ECU ကိုဘို့အနေနဲ့သတင်းချက်လက်ပေးပို့နေတဲ့ sensor လေးပဲဖြစ်ပါတယ်အဲ့တော့ဒီ sensor ကောင်းမကောင်းကိုကျွန်တော်တို့ကဘယ်လိုပုံစံမျိုးစစ်ဆေးလို့ရလဲဆိုတော့တော့ဖွင့်ပြီးတော့ဒီ socket ကိုဖြုတ်လိုက်မယ် sensor ရဲ့ socket လေးကိုဖြုတ်ပြီးတော့တော့ဖွင့်ပြီးတော့ဒီ1နဲ့2နဲ့ကိုဘို့တိုင်းကြည့်မယ်ဆိုလို့ရှိရင်5 volt ပတ်ဝန်းကျင်ရောက်နေမှာပဲဖြစ်ပါတယ်5 volt ဆိုရင်လည်းတချို့ရဲ့ဒီဘို့အားတက်ကြလေးကြောင့် 4.5 ကနေပြီးတော့ 5.5 ဘို့အားမှာရောက်နေမှာပဲဖြစ်ပါတယ်အကြမ်းမြင့်ကတော့5 volt ပါဒါဆိုလို့ရှိရင်တော့5 volt ရောက်နေတယ်ဆိုရင်တော့ကျိုးရဲ့ connection တွေကောင်းတယ် ECU လည်းကောင်းတယ်လို့ယူဆပါတယ်တကယ်လို့5 volt မရောက်ဘူးဆိုလို့ရှိရင်တော့ဒီကျိုးလိုင်းတွေကျွန်တော်တို့တိုင်းပေးရမယ် ECU ကအထွက်ပင်ကနေပြီးတော့ဒီ sensor ထိကျိုးလိုင်းတွေဒါတွေကိုတိုင်းတာပေးရမယ်ဒီကျိုးလိုင်းတွေလည်းကောင်းတယ်5 volt မရောက်ဘူးဆိုလို့ရှိရင်တော့ဒါက ECU ကနေမထွက်ပေးတာပဲဖြစ်ပါတယ်ဒါဆိုရင်တော့ ECU ဘိုင်းကိုစစ်ဆေးပေးရမှာပဲဖြစ်ပါတယ်ဒီ sensor မှာဆိုလို့ရှိရင်ကျိုးလိုင်းတွေပြတ်တာလား short ကျနေတာလားဆိုတဲ့ဟာကို data အချက်လက်တွေနဲ့ကြည့်ရှုနိုင်ပါတယ်ကျွန်တော် scan 2ထဲမှာဆိုလို့ရှိရင်ပုံမှန်အတိုင်းကတော့ဖွင့်လိုက်တဲ့စနိုးတယ်ဆိုလို့ရှိရင်သူ့ရဲ့ fuel temperature ကအပူချိန်ပေါ်မှာမူတည်ပြီးတော့50လား60လား40လားဒါကိုပြနေမှာပဲဖြစ်ပါတယ်ဒါပေမဲ့တကယ်လို့အဲ့ဒီရဲ့အချက်လက်တွေမှာဆိုလို့ရှိရင် -40 degree Celsius လို့ပြတယ်ဆိုလို့ရှိရင်တော့ဒါက open circuit ပဲဖြစ်ပါတယ် open circuit ဆိုတာကတော့ကျိုးပြတ်နေတာပဲဖြစ်ပါတယ်တကယ်လို့အပေါင်း140 degree Celsius လို့ပြနေတယ်သို့မဟုတ် Fahrenheit နဲ့ဆိုရင်လည်း284 Fahrenheit နဲ့ပြနေတယ်ဆိုလို့ရှိရင်တော့ short circuit ပဲဖြစ်ပါတယ် short circuit ဆိုတာကတော့ကျိုးတွေပူးနေတာလားသို့မဟုတ် sensor ထဲမှာပဲ short ဖြစ်နေတာလားဒါကိုသိရှိနိုင်ပါတယ်ဒါဆိုလို့ရှိရင်တော့ short ဆိုလို့ရှိရင်တော့ကျွန်တော်တို့ကကျိုးလိုင်းနေပြီးလို့ရှိရင်ဒီ sensor ရဲ့ sensor ကောင်းမကောင်းနေစစ်ဆေးပြီးတော့လိုအပ်ရင် sensor လဲပေးရမှာပဲဖြစ်ပါတယ် open circuit ကတော့များသောအားဖြင့်ကျိုးပြတ်တာတွေများပါတယ်ကျိုးလိုင်းတွေအဓိကတိုင်းတာစစ်ဆေးပေးရမှာပဲဖြစ်ပါတယ်ဒီလိုပုံစံမျိုး data အချက်လက်လေးလာတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကသတ်မှတ်ချက်အတိုင်းစစ်ဆေးပေးရမှာဖြစ်ပါတယ်တော်တော်များများ sensor တွေကတော့အနှုတ်40သို့မဟုတ်အပေါင်း140ထွက်တယ်ဆိုရင် open circuit သို့မဟုတ် short circuit ဖြစ်တာပါဒါဆိုလို့ရှိရင်တော့ temperature sensor တွေမှာပြဿနာရှိနေပါပြီဒါကိုကျွန်တော်တို့ကဒီချက်လက်တွေကြည့်ပြီးတော့အလွယ်တကူသိရှိနိုင်ပါတယ်ဒါဆိုရင်ဒီ sensor လေးကိုအုံတိုင်းကြည့်ကြရအောင်ဒီ sensor မှာ2ငုတ်ရှိတယ်အဲ့ဒီဟာကိုအုံတိုင်းကြည့်လိုက်မယ်အုံတိုင်းကြည့်လိုက်မယ်ဆိုလို့ရှိရင်အပူချိန်ပေါ်မူတည်ပြီးတော့သူ့ရဲ့အုံကပြောင်းလဲနေမှာပဲဖြစ်ပါတယ်ဒါကတော့သူ့ရဲ့ sensor ပေါ်မှာမူတည်ပြီးတော့အပူချိန်ပေါ်မှာဒီ sensor ကိုအပူချိန်ပေါ်မှာမူတည်ပြီးတော့သူ့ရဲ့ခုခံအားထွက်တာပဲဖြစ်ပါတယ်ဒီခုခံအားကို graph လေးနဲ့ပြချင်ပါတယ်ဒါဒီသူ့ရဲ့အချက်လက်လေးတွေကိုဒီ graph တွေ chart တွေနဲ့ပြချင်ပါတယ်ဒီမှာဆိုလို့ရှိရင်သူ့ရဲ့အပူချိန်က0ဆိုလို့ရှိရင်အုံက4800နေပြီးတော့6600ကြားရှိမယ်သူ့ရဲ့အပူချိန်က10ဆိုလို့ရှိရင်4000လောက်ရှိမယ်အပူချိန်30လောက်မှာဆိုရင်1300လောက်ရှိပြီးတော့အပူချိန်40လောက်မှာဆိုလို့ရှိရင်1000နဲ့1200ကြားရှိမယ်အဲ့တော့အပူချိန်80လောက်မှာဆိုရင်290ကနေပြီးတော့380ကြားရှိမယ်ဒါကတော့ဒီအပူချိန် sensor ပေါ့နော်ကျွန်တော်တို့ fuel ရဲ့ temperature sensor ရဲ့ခုခံအားပေါ်မူတည်ပြီးတော့အပူချိန်ပေါ်မူတည်ပြီးတော့ခုခံအားရဲ့အခြေအနေလေးကိုရှင်းပြပေးတာပဲဖြစ်ပါတယ်ဒါကတော့တချို့ရဲ့ကားမှာဆိုလို့ရှိရင်တော့ထဲမှာထည့်သုံးထားတဲ့ thermistor ရဲ့ပုံစံမတူဘူးဆိုလို့ရှိရင်တော့ဒီခုခံအားပုံစံကတော့အပြောင်းလဲရှိပါတယ်ဒါကတော့ကားတော်များများမှာအသုံးပြုထားတဲ့ thermistor ပဲဖြစ်ပါတယ်အပူချိန် sensor မှာအသုံးပြုထားတဲ့ thermistor ရဲ့ခုခံအားလေးပဲဖြစ်ပါတယ်ဒီ sensor ပြတ်တယ်ဆိုလို့ရှိရင်ဘယ်လိုပုံစံမျိုးဒီကုတ်တွေတက်လာမလဲဆိုတော့ P0180 တွေ P0181 တွေ P0182 တွေ P0183 တွေ P0184 တွေဆိုပြီးတော့တက်ပါတယ်အဲ့တော့ engine ချက်လက်လေးလဲချက်မီးလေးလဲလင်းမယ်ဒီကုတ်တွေလဲတက်လာမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ fuel temperature circuit တွေက circuit မှာ function တွေလား performance တွေလား low input တွေလားဒီ
high input တွေလားသို့မဟုတ် intermittent ပေါ့နော်ဒါကတော့သူရဲ့ circuit သို့မဟုတ် sensor ရဲ့ပြဿနာတွေလားဆိုပြီးတော့ဒီ code တွေတက်ပါတယ်ဒါဆိုလို့ရှိရင်တော့ fuel temperature sensor မှာပြဿနာရှိနေပါပြီ sensor မှာသို့မဟုတ်ကြိုးလိုင်းမှာပြဿနာရှိတဲ့အချိန်မှာဒီလိုမျိုးပုံစံ code တွေတက်တာပဲဖြစ်ပါတယ်ဒီဗီဒီယိုဖိုင်လေးမှာမိတ်ဆွေတို့ကိုအဓိကရှင်းပြပေးခဲ့တာကတော့ fuel temperature sensor အကြောင်းလေးပဲဖြစ်ပါတယ်ဒါလို့ဆိုလို့ရှိရင်တော့ fuel temperature sensor နဲ့ပတ်သက်ပြီးတော့မိတ်ဆွေတို့နားလည်မယ်လို့ထင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုအဆုံးထိလေ့လာပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျွန်တော်ရဲ့ YouTube channel ကိုဝင်ရောက်လေ့လာပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ